အားလုံးပဲမင်္ဂလာပါမြန်မာ Data Science မှာကျူစုပါတယ်ကျွန်တော်တို့တင်ဆက်နေတဲ့ Visit GitHub Course ရဲ့ဒုတိယသင်ခန်းစာကိုဒီနေ့တင်ပြပါဖြစ်ပါတယ်ဒီနေ့သင်ခန်းစာရဲ့အကြောင်းအရာကတော့ဘယ်သူတွေဒီ Git GitHub ကိုလေ့လာသင်လဲဆိုတဲ့ခေါင်းစဉ်ကိုကျွန်တော်တို့တင်ပြမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့သင်တန်းတစ်ခုကိုကျွန်တော်တို့စတင်လေ့လာမယ်ဆိုရင်အချိန်အများကြီးပေးရတာမျိုးရှိနိုင်ပါတယ်ဒီအတွက်မိမိနဲ့တိုက်ရိုက်မသက်ဆိုင်တဲ့သင်တန်းမျိုးမှာအချိန်ကုန်တာမျိုးကျွန်တော်မဖြစ်စေချင်ပါဘူးအချိန်ဆိုတာအင်မတန်တန်ဖိုးရှိပါတယ်ဒီသင်ခန်းစာရဲ့အပြီးမှာမိမိဒီ GitHub ကမိမိအတွက်เนาะဘယ်လောက်ထိအကျိုးကျေးဇူးဖြစ်ထွန်းနိုင်လဲဆိုတာကိုဆုံးဖြတ်ချက်ချနိုင်မှာဖြစ်ပါတယ်။နောက်ပြီးတော့ကိုဟာဒီ Git GitHub ကိုအသုံးပြုဖို့အတွက်တင့်တော်တဲ့เนาะဒီ user အုပ်စုတွေမှာပါလားဆိုတာကိုလည်းဆုံးဖြတ်ချက်ချနိုင်ဖို့ကျွန်တော်တင်ပြရခြင်းဖြစ်ပါတယ်။ပထမအဦးဆုံးထုတ်စံတိုင်းကျွန်တော်တို့ဒီသင်ခန်းစာရဲ့ UI ချက်ကိုတင်ပြရမယ်ဆိုရင်ဘယ်သူတွေလေ့လာသင်လဲကျွန်တော်တင်ပြပါမယ်။ Git ကိုဘယ်သူတွေသုံးသင်လဲ။ဘာကြောင့်သုံးသင်လဲ။နောက်ပြီးတော့တကယ်တမ်းကျွန်တော်တို့ဒီ Git ကိုအသုံးပြုမယ်ဆိုရင်ဘယ်လိုပုံစံမျိုးကျွန်တော်တို့အသုံးပြုမှာလဲ။အစရှိတဲ့အကြောင်းအရာတွေကိုတင်လာလေဘူးရည်ရွယ်ပါတယ်ဆိုတော့ပထမဦးဆုံးကျွန်တော်တို့မေးရမယ်မိကုံကဘယ်သူတွေเนาะဒီ git ကိုလေ့လာသင်လဲเนาะဘယ်သူတွေအသုံးပြုသင်လဲပေါ့ဗျာเนาะလေ့လာတယ်ဆိုတော့အမှန်တကယ်ပြောရရင်ကျွန်တော်တို့အသုံးပြုဖို့တာလေလေ့လာတာဖြစ်ပါတယ်ဆိုတော့ရည်ပြီးအားဖြင့်ကျွန်တော်တို့အုပ်စုနှစ်စုခွဲလို့ရပါတယ်เนาะပထမတစ်စုဒီ IT professional ဖြစ်ပါတယ်เนาะဒီ IT ဆိုတော့ဒီ information technology နဲ့အသက်မွေးဝမ်းကြောင်းပြုတဲ့လူအုပ်စုတစ်စုရှိတယ်နောက်အုပ်စုတစ်စုဒီnon IT professional ဖြစ်ပါတယ်เนาะ IT နဲ့မသက်ဆိုင်တဲ့တခြားသောအသက်မွေးဝမ်းကြောင်းမှုပြုလုပ်တဲ့အသူတွေကိုကျွန်တော်ဆိုလိုတာဖြစ်ပါတယ် IT professional တဲမှာကျွန်တော်တို့အမျိုးအစားခွဲမယ်ဆိုရင်အမျိုးမျိုးပါဝင်တာကိုကျွန်တော်တွေ့ရှိရမှာဖြစ်ပါတယ် programmer ပါဝင်နိုင်တယ်เนาะ data science professional ပါနိုင်တယ် web specialist တွေပါဝင်နိုင်တယ်เนาะ web design ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ် web page နဲ့ပတ်သက်ပြီးတော့ specialization ယူထားတဲ့သူတွေပါနိုင်တယ် student ဆိုတဲ့အကြောင်းသားတွေပါဝင်ဆိုတော့ IT professional လို့ပြောလိုက်ရင်ဒီသင်ခန်းစာကို IT professional တိုင်းတက်ထားသင်ပါတယ်เนาะ IT professional တဦးဖြစ်ပြီး GitHub ပါလဲမသိဘူးဆိုရင်ဒါဟာအတော်လေးကိုခင်းအောင်ကြားတယ်လို့ဒီခင်မှာကျွန်တော်တို့သတ်မှတ်ကြပါတယ်။ဘာကြောင့်လဲဆိုတော့တဦးချင်းဖြစ်စီเนาะ company live ပဲဖြစ်စီเนาะ GitHub မသုံးတဲ့ company ဆိုတာမရှိတဲ့လောက်ဖြစ်နေပါပြီเนาะအထူးသဖြင့်ဒီ Git ကိုမသုံးတဲ့ company ဆိုတာမရှိတဲ့လောက်ဖြစ်နေပါပြီ။ဆိုတော့ IT professional တွေကိုကျွန်တော်အကျံပြုတ်ချင်တာကတော့မိမိဒီเนาะကွန်ပျူတာတက္ကသိုလ်ကကျောင်းသားပဲဖြစ်ဖြစ်ဘယ်ဟာပဲဖြစ်ဖြစ် IT နဲ့တခြားနေရာမှာဒီပလိုမာယူနေတယ်ဘက်ချလာတန်းတက်နေတယ်ဘလို့ပဲဖြစ်ဖြစ် Git နဲ့ GitHub ကိုမသိသေးဘူးဆိုရင်ကျွန်တော်တို့ဒီသင်ခန်းစာဒီခင်ဗျားတို့အတွက်ဖြစ်ပါတယ်ခင်ဗျားတို့ဒီသင်ခန်းစာကိုလုံးဝသိရှိထားဖို့လိုပါတယ်မဟုတ်ဘူးဆိုရင်သူများတဲ့เนาะခြေတလှမ်းနောက်ကျနေမှာဖြစ်ပါတယ်ဘာကြောင့် IT professional ဒီမဖြစ်မနေဒီသင်ခန်းစာကိုတက်တင်လဲလို့ပြောရ IT ဆိုတာကျွန်တော်တို့များသောအားဖြင့်တယောက်တည်းလုပ်လို့မရပါဘူးเนาะ collaborative working environment ဖြစ်ပါတယ်เนาะ IT ဒီတယောက်တည်းကျွန်တော်တို့လုပ်လို့မရဘူးအချိန်အတိုင်းတာလောက်အထိပဲကျွန်တော်တို့တယောက်တည်းလုပ်လို့ရမယ်။နောက်ပိုင်းကျရင်เนาะ project ကြီးလာမယ်။လုပ်ရမယ်။ issue ရည်များလာမယ်ဆိုရင်ကျွန်တော်တို့ collaborative working environment လို့ပါတယ်။เนาะပူးပေါင်းဆောင်ရွက်ရတဲ့အပိုင်းတွေပါဝင်ပါတယ်။အဲ့ဒီအတွက် version control လို့မျိုးเนาะကို project ရဲ့ပြည်မြောက်မှုတွေကို track လုပ်ပေးနိုင်တယ် manage လုပ်ပေးနိုင်တယ် software ကျွန်တော်တို့ကောင်းကောင်းကိုတုံထားတက်တင်ပြီးဖြစ်ပါတယ်။တခါ non IT professional တွေထဲမှာဘယ်လိုလူတွေလေ့လာသင်လဲဆိုတာကိုကျွန်တော်ပြောရမယ်ဆိုရင်collaborative working environment မှာရှိတဲ့လူတွေလေ့လာသင်ပါတယ်เนาะ collaborative working environment ဆိုတာ IT professional တွေသာမကပါဘူးเนาะ non IT professional တွေအနေနဲ့လည်း collaborative working environment ကြုံတွေ့ရနိုင်ပါတယ်เนาะဥပမာအနေနဲ့ပြောရင်ဆိုရပါဘူးကျွန်တော် marketing team တစ်ခုရှိတယ်เนาะအဲ့ marketing team ဒီသူတို့ရဲ့ဒီ project နဲ့ပတ်သက်တဲ့ proposals တွေကို documents တွေဖြစ်မဲ့ word file တွေ excel file တွေဒါတွေကိုသူတို့ version control လုပ်ပြီးတော့ online မှာတင်ဆက်မယ်အချင်းချင်းပူပေါင်းဆောင်ရွက်ဖို့အတွက်လိုအပ်လာပြီဆိုရင် GitHub ကိုသုံးနေတာကျွန်တော်တို့တွေ့နေရပြီဖြစ်ပါတယ်။ဒါပေမဲ့လည်း Git နဲ့ GitHub ဒီ IT professional တွေကြားမှာသာလေပုံမူ popular ဖြစ်ပါတယ်။เนาะ IT နဲ့ဝေးတဲ့သူတွေဒီ Git နဲ့ GitHub ကိုကြားမှုမှာတော့မဟုတ်ဘူးလို့ကျွန်တော်ပြောလို့ရပါတယ်။အထူးသဖြင့်ကျွန်တော်တို့ဤပညာနဲ့ဒီအလန်းဝေးတဲ့เนาะနိုင်ငံတွေပေါ့အဲ့လိုမျိုးနိုင်ငံတွေမှာဆိုရင်ဒီ Git GitHub ကိုတခြား non IT professional တွေအနေနဲ့အသုံးပြုတာအင်မတန်နည်းပါတယ်။ကောင်းပြီကျွန်တော်တို့ version control system အကြောင်းမပြောခင်ဒီ version control system တွေမပေါ်ခင်ကကျွန်တော်တို့ collaborative work လို့ခေါ်တဲ့အချင်းချင်းပူးပေါင်းဆောင်ရွက်မှုကိုဘယ်ပုံပဲနည်းနဲ့လုပ်ကြလဲဆိုတော့အနည်းငယ်လေ့လာကြည့်ပါမယ်ကျွန်တော်တို့အတွက် solution ရှိပါတယ်เนาะ solution မရှိတာမဟုတ်ပါဘူး solution ရှိပါတယ်အဲ့ဒီ solution ဒီဘာလဲဆိုတော့ file sharing ဖြစ်ပါတယ်เนาะ file တွေကို share လုပ်တာပါเนาะ file share ပေးလိုက်တယ်เนาะပြီးရင် share ပေးလိုက်တဲ့ file ကိုပြင်တယ်ပြုတယ်ပြီးရင်ပြန် share တယ်ဆိုတော့ကျွန်တော်တို့ file sharing ဒီကျွန်တော်တို့ရဲ့ solution ဖြစ်ပါတယ်เนาะဒါဒီ only solution ဖြစ်ပါတယ် file လေးကိုကျွန်တော်တို့မျှဝေပြီးသုံးစွဲတာဖြစ်ပါတယ်ဆိုတော့ version control system မရှိကြတဲ့ file များအမျှဝေသုံးစွဲခြင်းဖြစ်တာပူးပေါင်းဆောင်ရွက်ကြသည်เ
เนาะကျွန်တော်တို့ collaborative form ကို file ဒီ share လုပ်ပြီးသုံးတယ်ဆိုတော့ online အရာကျွန်တော်တို့ share တာရှိတယ်เนาะဥပမာ Google Drive လို့ဟာမျိုးမှာကျွန်တော် document တစ်ခုတင်တယ်လူ3ယောက်ရှိတယ်ဆိုရင်အဲ3ယောက်ဒီ Google Drive မှာတင်ထားတယ်เนาะဥပမာအနေနဲ့ကျွန်တော်ပြောမယ်ဆိုရင် Google Drive လို့ online document repository တစ်ခုမှာလာပြီးတော့ဒီလူတွေကဒီ file ကိုဝိုင်းပြီးပြင်ကြတယ်ဒါက online မှာ file ကိုတင်ပြီးပူပေါင်းဆောင်ရွက်တဲ့ဥပမာဖြစ်ပါတယ် offline မရှိဘူးလားရှိပါတယ် offline မှာဆိုရင်ကျွန်တော်တို့ file တွေကို email ပို့တာရှိရဲ့တခါ offline ပဲ drive ကနေ download လုပ်ယူမယ်ပြီးရင်ခု set ထဲမှာကိုယ့်အကူပြင်မယ်เนาะပြင်ပြီးရင်အဲ့ file ကို drive ပေါ်ပြန်တင်မယ်ထို့နည်းတူက dropbox တို့ media fire တော့မှာလေကျွန်တော်တို့ကိုပြင်ပြီးသား file တွေကိုเนาะတယောက်က upload လုပ်လိုက်နောက်တစ်ယောက်က download လုပ်လိုက်ထပ်ပြီး upload လုပ်လိုက်အဲ့လိုမျိုးကျွန်တော်တို့ upload download ကျိန်ဖန်များစွာနဲ့ကျွန်တော်တို့ပူပေါင်းဆောင်ရွက်တာမျိုးရှိခဲ့ပါတယ်เนาะအခုနောက်ပိုင်းမှာဆိုရင် Messenger မှာ file share တာပါလာပြီအသုံးပြုများလာတယ်เนาะ WhatsApp တို့ကတော့တခြားနိုင်ငံတွေမှာအသုံးများတယ်ဗမာပြည်မှာတော့ Viber တို့ပါတို့အသုံးများတယ်ဆိုတော့ဒါတွေက offline ရကျွန်တော်တို့ file တွေ share လုပ်ပြီးအသုံးပြုခြင်းအပြင်ပူပေါင်းဆောင်ရွက်မှုကိုအကောင့်ထဲပေါ်လာဖြစ်ပါတယ်ဒါဟာ before version control system ဖြစ်ပါတယ်ဆိုတော့ဘာကြောင့်ကျွန်တော်တို့version control system သုံးသင့်တယ်လို့ပြောမယ်ဆိုရင်အချက်နှစ်ချက်ရှိပါတယ်เนาะ teamwork နဲ့ working alone ဖြစ်ပါတယ်ဆိုတော့ teamwork ဆိုတာပူးပေါင်းဆောင်ရွက်တာဖြစ်ပါတယ် working alone ဆိုတာကိုယ့်အကူတယောက်တည်းဆောင်ရွက်တာဖြစ်ပါတယ်ဆိုတော့ပါဆိုကျွန်တော်တို့ teamwork နဲ့ပူးပေါင်းဆောင်ရွက်ပြီဆိုရင် version control system ဒီမဖြစ်မနေလိုအပ်လာပါတယ်ဘာကြောင့်လဲဆိုတော့ဒီ file တစ်ခုကိုပဲเนาะတခြားလူတွေကဝိုင်းပြင်မဲ့အတွက်ကျွန်တော်တို့ version control ကောင်းကောင်းလိုအပ်ပါတယ်နောက်ဒီ file ကို backup လုပ်ဖို့လိုအပ်ပါတယ်เนาะတခါဒီ file ကိုမလျော့ကန့်စွာပေါ့ဗျာเนาะမှားယွင်းပြီးတော့ပဲဖြစ်ဖြစ်ကျွန်တော်တို့ပြင်မိတယ်ဆိုရင်เนาะဖြတ်မိတယ်ဆိုရင်အဲ့ဒါကို recover လုပ်ဖို့ပေါ့ recovery solution တွေလိုလာပြီ။နောက်ကျန်တဲ့အချက်တွေရှိပါသေးတယ်เนาะဆိုတော့ teamwork လို့ခေါ်တဲ့အားလုံးပူးပေါင်းပြီးဆောင်ရွက်မယ်ဆိုရင် version control system ကိုကျွန်တော်တို့မဖြစ်မနေဘူးအသုံးပြုရမယ်လို့ပြောလို့ရပါတယ်။နောက်တစ်ခါ working alone တယောက်တည်းအလုပ်လုပ်တဲ့လူမျိုးပေါ့ဗျာเนาะ working alone ဆိုတာတယောက်တည်းအလုပ်လုပ်တဲ့လူမျိုးဆိုရင် you may not need it ခင်ဗျာဒီ version system ကိုအသုံးပြုဖို့လိုအပ်ချင်မှလိုအပ်နော်ဘာကြောင့်လဲဆိုတော့ဒီ file ကိုခင်ဗျာဘယ်သူနဲ့မှလည်းမ share ဘူးเนาะတခြားလူတွေကလည်းခင်ဗျာ file ဝင်ပြီးပြင်ဖို့မရှိဘူးဒီလိုမျိုးအခြေအနေမျိုးမှာဆိုရင်လိုအပ်ချင်မှလိုအပ်မယ်တို့ပြင်မယ်လေသတိပြုရမယ့်အချက်တစ်ချက်ရှိပါတယ်အဲ့ဒါကဘာလဲဆိုတော့တယောက်ထဲကိစ္စရက်တရက်ကိုเนาะ program ရေးတာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ကိစ္စရက်တရက်ကိုတယောက်ထဲဆောင်ရွက်တော်ညာလဲ version control system မှာရှိမယ်ဆိုရင်ကိုယ့်ရဲ့ဆောင်ရွက်မှုကို track and manage လုပ်လို့ရပါတယ်เนาะဆိုတော့အားပါချက်မရှိဘူးလားဆိုတော့ရှိပါတယ်တို့ပြင်မယ်မဖြစ်မနေလိုအပ်လားဆိုတော့တဦးချင်းစီပေါ်မှာပဲမှုတည်ပါတယ်ကောင်းပြီကျွန်တော်တို့ဘလို့အသုံးပြုမှာလဲเนาะဒီသင်ခန်းစာမှာရောကျွန်တော်တို့ရှေ့ဆက်ပြီးရောဒီ version control ကိုကျွန်တော်တို့အသုံးပြုမယ်ဆိုရင်ဘလို့အသုံးပြုမလဲဆိုတော့ကျွန်တော်တို့ git ကိုအသုံးပြုပါမယ် git ဒီ version control software ဖြစ်ပါတယ်เนาะ git ဒီ software ဖြစ်ပါတယ်တခါ github ဒီ hosting service ဖြစ်ပါတယ်เนาะဘာကို host လုပ်မှာလဲဆိုတော့ files တွေကို host လုပ်တဲ့ service ဖြစ်ပါတယ်เนาะဆိုတော့ကျွန်တော်တို့ software အနေနဲ့ git ကိုသုံးမယ်ကိုယ့်ရဲ့ file တွေကိုဘယ်ပေါ်မှာတင်မလဲဆိုရင် github ပေါ်မှာတင်မယ်ဒါဒီကျွန်တော်တို့ရဲ့ဘလူးပုံစံမျိုးသုံးမလဲဆိုတော့မိကုန်ဖြည့်ကြရချင်းဖြစ်ပါတယ်ကျွန်တော်တို့ git ကိုသုံးမယ်ကိုယ့်ရဲ့ file တွေကို github ပေါ်မှာတင်မယ်ဒီသင်္ကန်းစာကိုဒီမှာပဲရန်နာခွင့်ပြုပါနောက်လာမယ့်သင်္ကန်းစာတွေမှာ git နဲ့ github ပေါ်မှာအသုံးများတဲ့ terminology တွေကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်ဒီသင်္ကန်းစာမှာပါဝင်တဲ့အချက်လက်တွေကိုထောက်ရှုပြီးတော့မိမိဒီ git github ကိုအသုံးပြုသင့်လားเนาะ version control အသုံးပြုရမယ့်အတူတည်းမှာပါဝင်ပြီလားဆိုတာကိုမိမိကိုမိမိသုံးသပ်နိုင်မယ်လို့ယူဆပါတယ်ကွန်ပျူတာပေါ်အခြေခံပြီးအသက်မွေးဝမ်းကြောင်းပြုလုပ်သူမိတ်ဆွေတို့အနေနဲ့ကတော့ git နဲ့ github ကိုအနည်းဆုံးအခြေခံလောက်အထိတော့ကျွမ်းကျင်စွာအသုံးပြုနိုင်မှုလိုအပ်ကြောင်းကျွန်တော်ထပ်မံပြောကြားလိုပါတယ်အားလုံးရှင်းလင်းချက်မိကြပါစေ